ຢ່າເຊື່ອໂຕເດມາອີ່ຫຍັງນ້ອງອາບາລະບໍ່ດີນໍໂຕໂຕຈັ່ງຖ້າປູໄປບໍ່ດີມາຈັ່ງນັກຄູບໍ່ນໍ share company ຍາທົ່ວແດ MSCS ແຫຼະນໍອຸນາມັດຕະນ້ອງແຫຼະນັກຄູຈັ່ງເຮົາພ່ນປຽບຜິດບໍ່ນໍສາດາລີ້ໂອແລະເຊື່ອໂຕຊິປູໄປບໍ່ນໍ reference ມາອັນນໍ material safety data ຊິ MSCS ດັ່ງມາຈັ່ງເຮົາເນາະ shell PDAs ອັນນໍ identifications of the products and company ນໍສາດາບາໂຕເຮົາເບຕົວມາແລ້ວສາດາເຊື່ອໂຕອະຄົ່ງບໍ່ຈີ້ຢູ່နော်ဘာလေးပါလဲဆိုတော့သိအောင်ပါအဲ့ဒါဆိုတာဒါကောင်းစင်လေးပဲကြည့်မယ်နံပါတ်1 identification and progress code နော်အောက်မှာဒီ data တွေပေါ်ပြတယ်ပြီးကျတော့နံပါတ်2 composition information on criteria ဒီကောင်းတဲ့ပတ်သက်တဲ့ဒီ data အချက်လက်တွေကိုဘာလေးနဲ့ဖွဲ့စည်းထားတယ်ဘာလေးပါပဲနော်နံပါတ်3က hazard identification သူနဲ့ပတ်သက်ပြီးတော့ဘာလေးအနေနဲ့ရှိတယ်ပြီးလောင်နိုင်တယ်အစိတ်တင်နိုင်တယ် pollution ဖြစ်နိုင်တယ်နော်ဒါလေးကိုကျွန်တော်ကြည့်လိုက်တာနဲ့သိတာပြီးရတဲ့နံပါတ်4က toxic measure သူနဲ့ပတ်သက်ပြီးတော့ general နော်ဘာလေးလောက်ရမလဲနော်ခုန skin contact ဖြစ်ရင်ဘာလောက်မလဲ eye contact ဖြစ်ရင်ဘာလောက်မလဲ inhalation ဖြစ်ရင်ဘာလောက်အိုင်းဘတ်တာတွေအကုန်လုံးပေါ်ပြတာเนาะပြီးရင်နံပါတ်5အချက်က fire fighting measure သူနဲ့ပတ်သက်ပြီးတော့မတော်တဆမီးလောင်နေဆိုရင်ဒါကဘလို့ပြီးတော့ safety မျိုးစားတွေသုံးအောင်เนาะဒီမှာဆို drying chemical ပေါင်းမှာ carbon dioxide sorin ဆိုပါတယ်လောက်ပါတယ်လောက်ပေါ်ပြတာเนาะနံပါတ်6 accidental release measure မတော်တဆထွက်သွားတယ်တနည်းအားဖြင့်ပြောရရင်ဘာလို့ပြောလဲ spillage လို့ပြောတာเนาะ spillage ဖြစ်တဲ့အချိန်မှာပါတယ်လို့မယ် personal precaution environmental precaution ဒါတွေကိုပေါ်ပြတာเนาะနံပါတ်9 handling and storage အဲ့ဒီပတ်သက်တဲ့အချက်တွေကိုပြမယ်ဘာသူဘာတွေသတိထားရမလဲเนาะနံပါတ်10 exposure control personal protection เนาะဒါနဲ့ပတ်သက်တဲ့အချက်တွေပါမယ်ပြီးကြတော့နံပါတ်6ပေါ့ physical and chemical property သူနဲ့ပတ်သက်တဲ့ physical property တွေ chemical property တွေပေါ်ပြမယ်နံပါတ်10 stability နဲ့ reliability เนาะဒါနဲ့ပတ်သက်တဲ့အချက်တွေပေါ်ပြမယ်ပြီးရင် set 1ကတော့ toxicology နဲ့ information ပေါ့เนาะ toxicology နဲ့ပတ်သက်တဲ့အကြောင်းအရာတွေဖြစ်ပါလေပြီးကြတော့တို့ကနံပါတ်7က ecological information ပေါ့ဒီဟာပြတာစနစ်နဲ့เนาะ ecological ပတ်သက်တဲ့အကြောင်းအရာတွေပေါ်ပြမယ်နံပါတ်13က disposal consideration ဖြစ်ပါတယ်နံပါတ်14က transport information ဖြစ်ပါတယ်เนาะအဲ့တော့ဒါနဲ့ပတ်သက်တဲ့အချက်လက်တွေအကုန်လုံးကျွန်တော်ကဖော်ပြနံပါတ်15က regulatory information ဥပဒေအကြောင်းအရာဘာတွေရှိလဲเนาะဒါတွေဖော်ပြမယ်နောက်ပြီးကျွန်တော်နံပါတ်16ကတော့ other information general ပေါ့เนาะ heading ထိုက်တဲ့အချက်အဲ့တော့ခေါင်းစဉ်16ခုနဲ့เนาะဆရာတို့အခုပြသွားတာဖြစ်ပါဒါ material safety data တကယ်ကို company ဒီမှာကျွန်တော်လုပ်တဲ့ဟာဒါကပြောမယ်ဆိုရင်တော့တန်ကာသမားတွေကတော့ရိုးနေပြီတင်မမှာကျွန်တော်အများနဲ့တွေ့နေရ material safety data ရှိတာเนาะတန်ကာသမားမဟုတ်တဲ့လူကြတော့ဒါကကျွန်တော်တို့ကအသေးချာမပြောနိုင်ဘူး။အဲ့တော့ဆံမွေးမှာ material safety data ရှိအကြောင်းပြောပါဆိုရင်ရပ်သွားတော့ material safety data ရှိရဆိုးလက်ထဲမှာပါတယ်။ danger zone တင်ရင်သုံးတယ်ဆိုရပ်သွားကျွန်တော်ပါဆက်ပြောမှာမသိဘူး။ဘာလို့လဲဆိုတော့ဒါကိုကျွန်တော်ကမမြင်ဘူးထားတဲ့အချိန်ကြာနော်။ဆိုတော့ခုနပြောသလိုပါပဲ emergency operation အတွက်ကိုကအဓိကထားပြီးတော့ဒီကောင်နဲ့ပတ်သက်တဲ့ information ပြည့်ပြည့်စုံစုံ။အဲ့တော့နောက်တစ်ခုကျွန်တော်တို့ဆက်ကြည့်ပါမယ်နော်။ဒါကအခုကျွန်တော်တို့ sorry share ကနော်ထုတ်ထားတဲ့ဟာပေါ့နော် share ကထုတ်ထားတဲ့ဟာပေါ့နော်။နောက်တစ်ခုကဒီမှာတို့မတ်တနောင်းနော်တော့မတနောင်းနဲ့ပတ်သက်ပြီးတော့ तू က highlight တောင်းလို့ဆရာမလို့ तू ကအရာဝန်တစ်ခါလဲချဲ့ထားပြီးသားဖြစ်တယ်နော် session 1 product company identification เนาะအခုကျွန်တော်ဆင်လာ section 2 composition information on ingredient ဘာလေးနဲ့ပေါင်းဖွဲ့စည်းထားလဲပေါ့နော်ပြီးရင် session 3 hazard identification သူနဲ့ပတ်သက်ရင်ဘာလေးအနေနဲ့ရှိလဲနော်နံပါတ်4ကတော့ first aid measure နော် first aid measure နဲ့ပတ်သက်တဲ့အကြောင်းအရာတွေပါမယ်နံပါတ်5က fire fighting measure နဲ့ပတ်သက်တဲ့အကြောင်းအရာတွေပါမယ်နံပါတ်6ကတော့ accident နဲ့ release measure နဲ့ပတ်သက်တဲ့အကြောင်းအရာတွေပါမယ်။နံပါတ်9က handling နဲ့ storage ဖြစ်ပါလေ။နောက်ပြီးကျွန်တော်တို့နံပါတ်10က exposure control နဲ့ person နဲ့ protection ဖြစ်ပါတော့နော်။အဲ့ဒါရှိရတာတွေပဲအတူတူပဲခေါင်းစဉ်က section 9 physical chemical property အဲ့တော့ဘယ်ဟာပဲဖြစ်ဖြစ်နော် MSCS ဆိုရင်သူကဒီ guidance ပေါ့ဒီအတိုင်းလေးပဲသူကလာမှာပဲ။အထက်အထက်တွေကပါတဲ့အစာတတ်ထားတဲ့ဟာလေးပဲပြောင်းတာနော်။ section 10 stability reliability stability reliability ဆိုတာဒါကျွန်တော်တို့ဟိုကသင်မောGM နဲ့เนาะ GM နဲ့တာများတာ stiff ဖြစ်တာတဏ္ဍဖြစ်တာအဲ့ဒါကိုပြောတာမဟုတ် stability reality ဆိုတာသူကပါလဲဆိုတော့ chemical property ကို chemical reaction ကိုပြောတာဒီ chemical ကအရင်က sensitive ဖြစ်တယ် reaction ဖြစ်ဖို့လွယ်လာတာဒါမှမဟုတ် reaction မဖြစ်ဘူးလားအဲ့ဒါကို stability နဲ့ reality လို့ပြောတာကျွန်တော်ဒီဘက်ကเนาะ marshall marine မှာသုံးတဲ့ stability နဲ့ဘာရောက်မှာဆိုတော့เนาะအဲ့ဒါကိုပြောတာမဟုတ်ပါဘူး section 11 toxicological เนาะခုနအစိတ်တင်တာ toxicological information section 12က ecological ဒီဟာပြတာစနစ်ပတ်ဝန်းကျင်ကိုဘယ်လောက်ထိအောင်ထိခိုက်မှုเนาะ73က disposal သူနဲ့ပတ်သက်ရင်ဘာလေးဆုံးပြမယ်ဘာတွေစဉ်းစားမလဲနံပါတ်14က transportation information เนาะအပြင်ကျတော့နံပါတ်15က regulatory information ဥပဒေကြောင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေเนาะနံပါတ်16ကတော့ထုံးတဲ့တိုင်း additional information ဖြစ်ပါတယ်အဲ့တော့ဒါကိုဆရာတို့ကเนาะကျွန်တော်ကဘာကြောင့်ပြောနေလဲเนาะဘာကြောင့်ဒါကိုဒီလေးပြောနေရလဲဆိုတော့ तू ကmaterial safety data ရှိနေပတ်သက်တဲ့ဟာကเนาะဆိုတော့material safety data ရှိနေပတ်သက်တဲ့အကြောင်းအရာ तू ကဘာဖြစ်လဲဆိုတော့အပြောင်းလဲလေးတွေရှိတယ်เนาะဆိုတော့ဟိုအရင်တော့ကတော့နောက်ခဏကျွန်တော်ပြောခဲ့တဲ့စကားနဲ့ပြန်ဆက်မယ်ဆိုရင်တန်ကာသမားတွေကเนาะတန်ကာသမားတွေကဘာဖြစ်လဲဆိုတော့တန်ကာနဲ့ပတ်သက်ပြီးတော့ဒီ material safety data ရှိရအကျွမ်းတော်မရှိဘူး။ဒါပေမဲ့ဂျန်နက်သမားတွေကျတော့ material safety data ရှိကအကျွမ်းတော်မရှိဘူး။အဲ့ဒါဒါ okay တယ်ဘာမှပြဿနာမရှိဘူး။အခုခေတ်ကျတော့
ပြဿနာရှိတယ်။ဘာပြဿနာရှိလဲဆိုတော့သင်္ဘောတိုင်းမှာ material safety data ရှိရပါတယ်။အထူးသဖြင့်တော့တကြီးလုံးမဲ့လူမာစာဖြေတဲ့လူတွေကသိလို့သိရ material safety data ရှိတယ်။နော်ဘာကြောင့်လဲပေါ့။အတိုင်ကံမှမဟုတ်ဘူးလား။ဘာကြောင့်လဲပေါ့။နော်ဘာကြောင့်လဲဆိုတော့ထုံးစံတိုင်းကျွန်တော်ပြောနေတဲ့အတိုင်းမှာသင်္ဘောစီစီနဲ့မောင်းတာဖြစ်တယ်။ engine ကရှိရင်စီရှိတယ်။စီရှိတယ်ဆိုရင်ဒါ pollution ဖြစ်နိုင်တယ်။နောက်ခုနhazard စီဖြစ်လာနိုင်တယ်။ဒါကြောင့်မလို့သူကစီရှိတယ်ဆိုရင်အဲ့ဒီစီအတွက် material safety data ရှိရှိရ။အဲ့တော့သူ့ပါအောင်နော်ဆရာတို့နည်းနည်းလေးကျွန်တော်တို့ဟုတ်ကြပါ။နော်နည်းနည်းလေးဆရာတို့ကျွန်တော်ထပ်ပြီးတော့ပြောလိုက်ပါမယ်။ဘာလဲဆိုတော့ကျွန်တော်က solar cell မှာပါတယ်ဆိုတာလေးကိုပြောလိုက်ပါမယ်နော်။ဒီမှာကျွန်တော်တို့ DC အဲ့တော့သူကဘာပြောင်းလဲလဲဆိုတော့ solar chapter 6ကဒီကောင်နဲ့ပတ်သက်ပြီးတော့ solar chapter 6ဒီဘာဖြစ်သွားလဲဆိုတော့ chapter ကြီးတစ်ခုလုံးရဲ့ခေါင်းစဉ်ကြီးမှာပြောင်းမလိုက်ရဘူး။အဲ့ဒါကိုဆရာတို့ပြောချင်တာနော်။အဲ့တော့ဒါ solar မှာကျွန်တော်ကြီးလိုက်မယ်ဆိုရင် solar နဲ့ပတ်သက်ပြီးတော့နော်ကျွန်တော် chapter 6ပေါ့။အဲ့ဒါ chapter 5ပဲရှိသေးတယ်။ဒါလည်း solar chapter 6 carriage of cargo နဲ့ wine fuel ဘာကိုကျွန်တော်တို့ကပြောချင်တာလဲဆိုတော့ carry so cargo and wine fuel ဆိုတာပါလာတယ်။အရင်တော့အဲ့ဒီ wine fuel ဆိုတဲ့စကားလုံးမှမရှိဘူး။ဘာလို့ပဲပါလဲဆိုတော့ chapter 6က carry so cargo ပဲ။နော် cargo နဲ့ပတ်သက်ပြီးတော့ပဲပုံရေးတာ chapter 6က yoy cargo တွေကိုပတ်သက်ပြီးရေးတယ် chapter 7က dangerous cargo နဲ့ပတ်သက်တဲ့အကြောင်းတွေ။ chapter 6ဒီ yoy cargo အကြောင်းဆွေးနွေးတယ် chapter 7က dangerous cargo အကြောင်းဆွေးနွေးတယ်။အဲ့ဒီမှာ carry so cargo ဆိုတဲ့ခေါင်းစဉ်ကို wine fuel လို့ထပ်ဖြည့်လိုက်ရတယ်။ဘာကြောင့်ဖြည့်တာလဲ။ဘာကြောင့်ဖြည့်တာလဲဆိုတော့ဟိုဒီ5-1မှာပါတယ်။ material safety data ရှိကြောင်းဖြစ်ပါတယ်။နော်အဲ့တော့ဒီမှာတော့ကျွန်တော် link ချိတ်ထားတော့material safety data ရှိကိုသွားလိုက်တာ ਨੇ ဒီမှာကျွန်တော်တို့တွေ့ရအဲ့တော့ material safety data ရှိဆိုတော့ဗာလဲ ship carrying wines or wine fuel အဲ့မှာကျွန်တော်တို့ထုံးစံတိုင်းပဲเนาะဆရာတို့ရှေ့မှာကျွန်တော်ပြောခဲ့လို့ ship carrying wines or wine fuel လို့ပြောလိုက်တယ်အဲ့တော့အရင်ခေတ်တုန်းကเนาะအရင်ခေတ်တုန်းကဆိုတော့ဒီ 5-1 ဆိုတာကိုပထမဆုံးကျွန်တော်စပြောမယ်ဆိုရင် yoy dan dan 5မဟုတ်ဘဲနဲ့เนาะဆရာတို့ဗာဖြစ်နေလဲ 5-1 ဖြစ် 5-1 ဖြစ်နေတယ်ဆိုတော့အဲ့ဒီဘယ်ကသူကဗာလဲဆိုတော့နောက်တိုးပေါ့ဖတ်ထည့်တယ်เนาะ chapter 5ရဲ့ sorry regulation 5ရဲ့အနောက်မှာ regulation 6ကရှိတယ် 5 နဲ့ 6 နဲ့ကြားမှာကြားညက်ပြီးတော့ 5-1 ဆိုပြီးသူကထည့်တယ်เนาะအဲ့ဒါကိုသူက5-1ကိုနောက်သူကထပ်ပြီးတော့ထည့်လိုက်တယ်ထည့်လိုက်တဲ့ဟာမှာပထမစထည့်တော့သူက ship carrying wine လို့ပဲရေးတာ ship carrying wine လို့ပဲပြောတဲ့အတွက်နောက်စားလာဘာနဲ့ပဲဆိုင်လဲဆို carrying wine ဆိုတော့တန်ကန်နဲ့ပဲဆိုင်တာနော်အခုပါထပ်ထည့်လိုက်ဆို wine fuel ဆိုတာထပ်ထည့်လိုက်ဒါကြောင့်မဘိုးကိုဆရာတို့နဲ့ဆွေးနွေးတော့လည်းပြောခဲ့ပါလေ wine နဲ့ wine fuel နဲ့ကိုဆရာတို့ကသေချာသတိထားပြီးတော့ကြည့်ရအောင်နော် wine ဆိုရင်သူကဘာကိုပြောလဲဆိုတော့ sea အလုံးကျုံးကုန်တယ်တနည်းအားဖြင့်တော့သူက cargo တင်တဲ့နော် cargo အနေနဲ့တင်တဲ့ဟာကိုပြောလဲ fuel wine ဆိုရင်တော့အင်ဂျင်ကနေမှသုံးတဲ့လောင်စာစီကိုတော့ကျွန်တော်ကထည့်ပြီးပြောတာဖြစ်ပါတယ်။အဲ့တော့လိုရင်းချုပ်ပြောမယ်ဆိုရင်အရင်တော့ကတော့ ship carrying wine လို့ပဲပြောတဲ့အတွက် material safety data ရှိဒီဘာနဲ့ပဲဆိုင်လဲဆိုတော့ tanker နဲ့ပဲဆိုင်တယ် tanker နဲ့ပဲဆိုင်ပြီးတော့လုတ်လုတ်ဖြစ်ရ tanker မှာပဲဒီစာရွက်ရှိနေတာနော်။အခုခေတ်ကျတော့သူက tanker မှာကတော့ wine fuel လို့ထည့်လိုက်တဲ့အတွက်မိသည့်တင်မောမဆိုးနော်ဒါ material safety data ရှိဆိုင်သွားတယ်။အဲ့တော့ဆရာတို့ကလည်းဆိုတော့ banker UV ပေါ့ banker UV ဆိုတာနဲ့ sea ထည့်ပြီးဆိုတာနဲ့ banker UV ဆိုတာနဲ့ material safety data ရှိတောင်းတာ။ဒါကြောင့်ငါတို့ပြောတယ်မာစာဖြေမဲ့လူတွေအထူးသဖြင့်တကြီးလုံးမဲ့လူတွေမာစာဖြေမဲ့လူတွေဒီ material safety data ရှိသေးချာသိရမဟုတ်ရင်ချိပင်နေရပြောတဲ့အချိန်ကျရင်ကိုဘာမှမသိဘူးခဲ့နော်ချိပင်နေရလူကပန်းကယူတိုင်းယူတိုင်းမှာပါတောင်းအောင်လဲဆို material safety data ရှိတောင်းလိုက်သူကသူလုတ်ပါတယ်တကယ်ရတော့တော့မာစာတယောက်နေနေရတော့တောင်းသိတာနော်ဘာလို့ဖုတ်တောင်းနေရလဲအဲ့ material safety data ရှိဆိုဘာလဲဒါကြောင့်ခုနကကျွန်တော်ဖွင့်ပြတာနော်ဆိုတော့ information 16ခုရှိတယ်အဲ့ဒီ information လေးတွေတစ်ခုချင်းစီကိုသူကဒီ detection ပြတာဒီကောင်းတဲ့ဒီ signal ပတ်သက်တဲ့အကြောင်းနော်ဒါကြောင့်ကျွန်တော်ကမိသည့်တမောမဆိုသက်ဆိုင်ပါတယ် excess နောက်ခုနပြောတဲ့ nuclear ship nuclear နဲ့သွားရင်တော့ဆက်ပြဿနာမရှိဘူး။ဒါပေမဲ့အခုနောက်ပိုင်းမှာ gas fuel gas fuel နဲ့သွားရင်ပြဿနာမရှိ။ဒါပေမဲ့ gas fuel လို့ပြောမိမယ်။အခုခေတ်က gas fuel အသီးသာမသွားဘဲ nuclear fuel နဲ့သွားတာ။နော်ခင်ဗျာသုံးသပ်နိုင်မယ်။ကားတွေလည်းသဘောတရားချင်းကြည့်ပြီးကားတွေက gas နဲ့ကျွန်တော်ကမောင်းလို့ရတယ်ဆိုရင်လည်းနယ်ထွက်တဲ့အချိန်ကျတော့အဲ gas နဲ့ဟာတွေကဖြည့်စရာဆိုင်မရှိဘူး။မရှိတဲ့အခါကျတော့နယ်သွားတဲ့အချိန်ကျရင်သူကပြဿနာတက်လိမ့်မယ်။ gas ကနယ်ထွက်လို့မရအောင်ဝေးဝေးသွားလို့မရအောင်ဆိုတော့ကားကြီးရှိပြီးတော့မှဝေးဝေးသွားလို့မရအောင်ဆိုတော့ဒါလည်းလူချင်းပဲမဖြစ်ဘူး။ဖြစ်တော့သူကဘာလို့လဲ nuclear fuel gas နဲ့တော့လို့ရတယ်။ကားစီထည့်လို့မရအောင်နော်အခုဆုံးနဲ့ဖြစ်အောင်ဆက်ပြောပါမယ်။အဲ့ဒီသဘောပဲတင်မောမှာလည်းသူက QF ဖြစ်ရတဲ့နောက်ပိုင်းမှာစောက်တာများ Gas Thinner နဲ့လည်းစောက်လို့ပါမှာရှားတယ်နော်။အဲ့တော့ဒါဆိုရင်ကျတော့လူရေးချုပ်မယ်ဆိုရင်တော့ CO နော်ဆရာတို့လောင်စာစီဖြစ်နေတင်ထားတယ်ဆိုရင်ဒီတင်မောမဆိုကွန်တိန်နာပဲဖြစ်ဖြစ်ဘက်ဂရီယာပဲဖြစ်ဖြစ် generator ကို multi purpose ပဲဖြစ်ဖြစ်နော်ကားဂရီယာ passenger ship ဒီတင်မောမဆို wine fuel လို့ပြောထားတဲ့အတွက် battery safety ပဲရှိရအရေးကြီးပါတယ်။စောက်ပွဲမှာလည်းဒါကြောင့်မေးပါနော်ဒါကြောင့်ကျွန်တော်အချိန်ကြီးလို့ပြောတော့ပါအဲ့တော့ဒါလေးကတော့အစ်စ်ထပ်ပြီးတော့ fight test 2လို့ပါလို့အစ်စ်ထားထားတာနော် purification
planning of what liquid ကိုနော် production of processing during the sea wire လမ်းမှာနော်ကျွန်တော်က planning လုပ်တဲ့ဟာ provision လုပ်တယ်ဆိုပြီးပြောပါနော်ဒါတော့ဥပဒေအကြောင်းကျတော့တားပါတယ်နော်ထုံးစံနိုင်ရှယ်တို့တန်ခါလိုက်နေတဲ့လူတွေကတော့ကောင်းကောင်းသိပါတယ်လမ်းမှာနော်ဟိုကနေဒီကနေရောဟိုလိုဒီလိုတွေလုပ်ပါနော်ဒါတော့လုပ်နေကြတာပေါ့နော်ဒီမှာတော့ဥပဒေရတော့ဒီလိုခွင့်မရှိဘူးโอเคแล้วเดี๋ยวจะรู้ท้าว่าทีนี้ပြောနေတဲ့အကြောင်းအရာဒီတန်ကြာအကြောင်းကိုပြောတာမဟုတ်ပဲနဲ့ကျွန်တော်ကခုန IPG ကုတ်ထဲရเนาะအကြောင်းအရာတွေကိုဆရာတို့ဆွေးနွေးတာဖြစ်ဖြစ်ပါလေအဲ့ဒီမှာကျွန်တော်ကเนาะဘာကိုထည့်ပြီးတော့ပြောသွားလဲဆိုတော့ material safety data ရှိဆိုတာကိုထည့်ပြီးတော့ပြောသွားပါเนาะ material safety data ရှိကအာခုနကျွန်တော်ပြောတဲ့အရေးကြီးတယ်เนาะပြောင်းလဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်အဲ့ဒါဒေချာလေးထည့်ပြီးတော့ဆွေးနွေးတော့เนาะโอเคဒါဆိုရင် solar cell ပတ်သက်တဲ့ဟာတွေကျွန်တော်ဆွေးနွေးလို့ပြီးသွားပြီပြီးသွားတဲ့အချိန်မှာကျွန်တော်ကเนาะဆရာတို့ဘာကိုဆက်ပြီးတော့ဆွေးနွေးမလဲဆိုတော့ IPG ကုတ်ရဲ့ life cycle IPG ကိုရဲ့ cycle ကိုကျွန်တော်တို့ဆွေးနွေးမှာဖြစ်ပါမယ်เนาะဒီမှာတို့ file နဲ့ file ပို့ထားပါတယ်ဒီနေ့ထပ်ပြီးတော့လည်းကျွန်တော်ပို့ထားပါတယ်เนาะအရင်နေ့တွေကလည်းပါလိမ့်မယ်ထင်ပါတယ်เนาะမပါဘူးဆိုရင်လည်းဘီယင်းဆရာတို့ Viber ထဲမှာ download ရပါတယ်အဲ့ဒါကျွန်တော်တို့သူ့ရဲ့ life cycle เนาะ2010ကနေ2019ထိเนาะ life cycle ဖြစ်ပါတယ်ဒါက2015ကနေ2021ထိအောင် life cycle ဖြစ်ပါတယ်အဲ့ဘာပြောချင်လဲဆိုတော့ IPG code က MMM cycle ။နော်ကျွန်တော်ကအချမ်းအဖြစ်တော့ IPG code ကိုတော့ဘယ်လိုပြောလဲဆိုတော့နှစ်နှစ်ကိုတစ်ခါထွက်တယ်နော်။တစ်နှစ်ချားကိုတစ်ခါထွက်တယ်အဲ့လိုမျိုးပြောပြရအောင်နော်။ဒီမှာကျွန်တော်ထွက်လာတယ်တော့ volume 9ပေါ့။2010မှာထွက်တယ် volume 9နော်။34.38လို့သူကပြောတယ်။နောက်ပြီးကျွန်တော် volume 10ထွက်လာတယ်နော်။ volume 9ပြီးတော့ volume 10 volume 10ပြီးတော့ volume 11 volume 11ပြီးတော့ volume 12 volume 12ပြီးတော့ volume 13အဲ့လိုကျွန်တော်ထွက်လာ။အဲ့ဒါဘာလဲဆိုတော့ထွက်လာတယ်အစိမ့်အောင်နဲ့ပြထားတဲ့ community ပြီးထွက်တဲ့နေ2011မှာထွက်တယ်2014မှာထွက်တယ်နောက်ဆက်ချမှာတော့ဒါဆိုကျွန်တော်ဘာပြောလို့ရလဲဆဲလို့တစ်နှစ်ချားဘူးเนาะတစ်နှစ်ချားမှာသူကအစ်တိထွက်လာအဲ့တော့အစ်တိထွက်လာတဲ့အချိန်မှာသူကဘာလုပ်အောင်လဲဆိုအဲ့ဒီကောင်ကိုသုံးလို့ရအစ်တိထွက်ထားတဲ့ဒီမှာဆဲလို့က2010မှာသုံးထားတဲ့ volume ရှိတယ်2010မှာသုံးထားတဲ့ volume ကိုဆဲလို့က2017မှာဆက်သုံးလို့ရအဲ့ဒီလိုပဲเนาะ2017မှာเนาะသုံးရမယ်ဆိုတဲ့ကောင်ကသူကစောပြီးတော့ဒီမှာလေးကထွက်လာ2017မှာလေးကထွက်လာဒါကြောင့်အဲ့ဒီ2017ထွက်ချင်မှာသူ့ကိုသုံးခြင်းလည်းသုံးရမသုံးခြင်းသေးဘူးဆရာတို့အဟောင်းမဲ့ဆက်သုံးမယ်ဆိုလည်းရအဲ့တော့2017ကိုကျွန်တော်ကဘာလို့ပြောလဲဆိုတော့2017ဒီ transition period လို့ပြောtransition period မှာတော့ဆရာတို့အဟောင်းကိုဆက်သုံးနေလဲသုံးနေရအစ်စ်ထွက်လာတဲ့ကောင်ကိုသုံးနေလဲသုံးနေရ transition period ပြီးသွားပြီဆိုရင်နောက်ဆောင်းကဒီကောင်မဲ့သုံးကဒီကောင်သုံးမရှိတော့အပြီးနောက်တစ်ခါအစ်စ်တော့ထွက်လာထွက်လာတဲ့ခါမှာဆရာတို့ကတခါ transition period ပြောင်းဖြစ်သွားတယ်ဒီအဟောင်းကိုပဲဒီ transition period က2013မှာနောက်ဒီ volume down ကိုပဲဆရာတို့ဆက်သုံးနေလဲသုံးနေရ2013မှာအစ်စ်ထွက်လာတဲ့ volume ကလည်းပဲမဆရာတို့သုံးနေလဲသုံးနေရနော်အဲ့တော့ပြီးတဲ့ခါနောက်တစ်နှစ်ကြာတော့သူမှာ no choice ပဲ requirement ရှိဘူးဒီတော့ထည့်ပဲသုံးရဒီဟာကိုသုံးမသုံးရတော့အပြီးနောက်တစ်နှစ်ပေါ့နောက်တစ်နှစ်ဆိုရင်တော့သူကဘာလုပ်ထားကြီးလဲဆိုတော့အစ်စ်တက်ထွက်လာအဲနောက်တစ်နှစ်မှာလည်းဒီလိုပဲ2015ကတည်းက transition period ဖြစ်တယ်ဒါကြောင့်မလို့သူကဒီ volume 11ကိုဆက်သုံးနေတယ်သုံးနေတာအစ်စ်ထွက်လာပဲ volume 12နဲ့သုံးနေတာအဲ့တော့ဒါဆိုရင်ဆရာတို့ကဒါလေးကိုမြင်ပြီဆိုရင်တော့ message တွေမှာမြင်သွားပါမယ် transition period ကတစ်နှစ် mandatory မလုပ်မနေရတစ်နှစ် transition period တစ်နှစ် mandatory မလုပ်မနေရတစ်နှစ်ဒီအချိန်မှာတော့ဒီတစ်ခုပဲ no choice ပဲအဒီမှာတို့ transition period နှစ်ခုစလုံးကြိုက်တာသုံးနေတာနော်အဲ့ဒါကသူ့ရဲ့ IPG ရဲ့ cycle ပဲဒါကြောင့် transition year ရတယ် one the either amendment is valid either amendment is valid either amendment either amendment လို့ပြောတယ်တရှိရဟာပဲဒီနောက်ကဟာပဲဒီသုံးနေတာဒါကြောင့်ဒီ transition period ဒီနှစ်ခုစလုံးသုံးနေတာဟောတာကိုပြောပါအဲ့တော့ one the signal is amendment a single amendment only is valid single amendment တော့အစိမ်းပါဒါဆိုရင်တော့ဒီအစိမ်းကာလမှာဒီတစ်ခုပဲသုံးမှာ no choice ပဲဆရာတို့ဘာမှလုပ်လို့မရဒီတစ်ခုသုံးဖို့တော့ transition period မှာနှစ်ခုစလုံးကြိုက်တာသုံးအစိမ်းမရောက်လာရင်တခုလည်းပဲတော့ transition period မှာနောက်ခုစလုံးကြိုက်တာတော့အစိမ်းမရောက်လာရင်တခုလည်းပဲတော့အဲ့ဒီပုံစံနဲ့တော့ပါเนาะဒါက2010ကနေ2019ထိပေါ်ပါတယ် volume 30 38 60ကိုပေါ်ပါเนาะအဲ့တော့နောက်ထပ်တစ်ခုကကျွန်တော်တို့2020ထိအောင်ပါတဲ့ဟာဖြစ်သွားเนาะအဲ့တော့2015 2016 2017ထုံးတာနိုင်မယ် transition period ပေါ့ transition period မှာကျွန်တော်က2015မှာဟိုအရင်အဟောင်းလည်းသုံးမရဒီအစ်စ်လည်းသုံးမရ2016မှာတော့မရတော့ဒီတခုပဲသုံးပါ19မှာနောက်ခုစလုံးသုံးနေရတယ်18ကြာဒီတခုပဲသုံးပါ19မှာနှစ်ခုစလုံးသုံးလို့ရတယ်20မှာဒီတစ်ခုလည်းသုံးပါနောက်အခု2021ဆိုတာအစ်စ်ထွက်လာပြန်ပြီအစ်စ်ထွက်တဲ့ဟာကို21မှာသုံးနေသုံးနောက်အရင်ရှိနေတဲ့ဟာကိုသုံးနေနောက် 3980 volume 14အဲ့ဒါကတော့နောက်ဆုံးထွက်ခဲ့တယ်နောက် addition ဖြစ်ပါတယ်ဆိုတော့အဲ့ဒါကပါလဲဆိုတော့ IPG ရဲ့ cycle ပဲနောက်ဆိုတော့လွယ်လွယ်ပြောရင်တော့ every 2 year ပေါ့တစ်နှစ်ချာတစ်နှစ်ချာတစ်နှစ်ချာမှာဒီကောင်ကထွက်နေတယ်အဲ့တော့ဆရာစောင်းတော့ကိုဆရာတို့ကဝယ်လိုက်ပြီဆိုရင်စထွက်ထွက်ချင်းမှာဝယ်လိုက်မယ်ဆိုရင်သူ့ကိုသုံးနှစ်ထိသုံးမရဘာလို့လဲဆိုတော့စထွက်တဲ့ချိန်မှာအစ်စ်ကိုသုံးမရပြီးနောက်တစ်နှစ်ကတော့ mandatory သုံးမသုံးပါနောက်တစ်နှစ်ကတော့အစ်စ်တော့ထပ်ထွက်လာပြီဆရာတို့အဟောင်းဆက်သုံးနေတယ်သုံးနေနော်အဲ့လိုဖြစ်အောင်လုပ်ထားပါအဲ့တော့ဒီ IPG code ရဲ့ amendment cycle လေးကိုဆရာတို့ကသိနေဖို့လိုပါတယ်ဆရာတို့ခုတည်းကလည်းကျွန်တော်ဒါလေးကိုပို့ထားပါနော်ဒါဆိုရင်နောက်တော့ဆုံသွားပါပြီနောက်က3968 2018နော်3968 2018ဆိုတော့ဒါကိုပြောတာ3968
ဒီဟာကိုကျွန်တော်တို့ကသုံးတာ2020ပေါ့เนาะအခုကျွန်တော် reference လောက်ထားတယ်เนาะစာရဲ့နာ handout လေးအဲ့ဒါကိုကျွန်တော် reference လုပ်ပြီးရေးထားတာဖြစ်ပါเนาะနောက်ဒီမှာ IMG ကုန်းနဲ့ပတ်သက်တဲ့ဟာပေါ့เนาะကျွန်တော် volume 1ရှိတယ် volume 2ရှိတယ် supplement ရှိတယ်ဒီနေ့ကျွန်တော်တို့ဆွေးနွေးမယ့်အကြောင်းအရာတော့အဲ့ဒီအကြောင်းအရာဖြစ်ပါเนาะအဲ့တော့ဒီစာအုပ်တွေကတကယ်တမ်းကเนาะကျွန်တော်စီမှာเนาะဟိုနာ face to face သင်နေဆိုရင်เนาะအတန်းထဲမှာကျွန်တော်ကတခန်းကိုเนาะကျွန်တော်စာအုပ်၁၀စုံလောက်ပွားထားတယ်ပွားထားတဲ့တန်းကိုကျွန်တော်ကတစုံတစုံပေါ့1 2ရဲ့ supplement 1 2ရဲ့ supplement သုံးပုံပေါ့เนาะသုံးပုံတစုံတစုံတန်းချင်းစီမှာကျွန်တော်ချပေးထားတယ်ချပေးထားတဲ့ဆေးတွေကအဲ့စာအုပ်လှမ်းရတကယ်တမ်းเนาะဒီမှာတော့ကျွန်တော် online ဖြစ်တဲ့အတွက်เนาะကျွန်တော်ကနောက်ဆုံးတောင်းလို့ရတဲ့ဟာ3914ပေါ့နော်အမှန်မှန်3914ဆိုတော့ဒီကောင်းပေါ့နော်3914စာအုပ်ပါဒါပေမဲ့အဲ့ဒီစာအုပ်ကအခုရှိနေတဲ့လက်ရှိစာအုပ်နဲ့တော်တော်လေးကိုအထက်တည်းအကြောင်းအရာတွေကတော်တော်လေးကိုနော်တူတယ်တော်တော်လေးကိုစုံတယ်လို့လည်းကျွန်တော်ပြောလို့ရတယ်နော်အဲ့တော့ဒီစာအုပ်လေးကိုအခြေခံပြီးတော့ကျွန်တော်ဒီနေ့ပြောသွားမှာဖြစ်ပါတယ်ဒါကျွန်တော် volume 1နောက်ပြီးကျွန်တော် volume 2ရှိတယ်နောက်ပြီးကျွန်တော် supplement ရှိမှာသုံးပုံနော်လှန်တဲ့ဟာကိုအဓိကထားပြီးဆိုရင်တော့ဒါက IMG book volume 2အတူတူပဲနောက်တောင်းတဲ့ fully edition ဖြစ်ပါတယ်ဒါက IMG book supplementအစပလီမန့်ဆိုရင်လည်းဒါတော့တောင်းတဲ့ဖူဒီအက်ဒီရှင်းเนาะတတွဲလေးပေါ့အဲ့ဒါလေးကိုကျွန်တော်ကနမူနာလုတ်ပြီးတော့ပုံဘလို့တင်မလဲဆိုတာလေးကိုဆက်ပြီးတော့ဆွေးနွေးပါအောင်เนาะနောက်ဆုံးလေးအကြောင်းလည်းပြီးသွားပြီ MSDS ပြီးသွားပြီနောက်ဒါဆိုကျွန်တော်ကျန်နေမှာဆိုလို့ပြန်ပြီးတော့တေချာပြန်ဆက်နေတယ်เนาะအဲ့ဒါဒါကျွန်တော်တို့ပုံသွားပြီအခုနောက်တစ်ခုတော့ရှိနော်ဒါလေးကိုလည်းဆယ်လို့စီကိုပြီးရင်ပို့လိုက်ပါမယ်ဒါကသူက introduction ပေါ့တကယ်လည်းเนาะ IB ကုတ်နဲ့ပတ်သက်တဲ့ introduction လေးပါဆိုတော့သူက introduction လေးမဟုတ်လို့เนาะဒါလေးကျွန်တော်ကလုတ်ထားတယ်တောင်းထားတယ်ဟာလीเนาะဒါ zero စီလေးပို့ပြီးပါ